မာကိုရူဘီယိုဟာအမေရိကန်ရဲ့ရန်ဘက်နိုင်ငံတွေကိုအလျှော်မပေးစတဲ့အကြောက်တရားကိမဲ့ဆက်ဆံလေးရှိတဲ့သူဆိုပြီးအမေရိကန်ယူကောက်ခံသမ္မတဒေါ်နယ်ထရန့်ကညွှန်ဆိုခဲ့တာပါသူဟာအမေရိကန်ရဲ့ပထဝီနိုင်ငံရေးအရပြိုင်ဘက်နိုင်ငံတွေကိုသဘောထားခိုင်မာပြင်းထန်တဲ့နိုင်ငံခြားရေးမူဝါဒတွေနဲ့ချင်းကပ်ဖို့အရင်ကလှုံ့ဆော်လေးရှိပါတယ်နောက်ပိုင်းမှာတော့ထရန့်ရဲ့အမေရိကန်သားပထမဦးစားပေးဆိုတဲ့မူဝါဒပဲပြောင်းလဲလာသူအဖြစ်လေ့လာသူတွေကရှုမြင်ထားကြပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာဆက်နာသိမ်းစာကလေးကပါတီနှစ်ရလုံးကလွတ်တော်အမတ်တွေနဲ့တူမြမအရေးစာလေးဆောင်ထုတ်ပြန်တာမှာပါဘူးတယ်လို့2020ခုနှစ်ကလေးကမြမရွက်ောက်ပွဲမှမှန်ကန်ကန်ထောက်ပံ့မှုအရေးလဲစာထုတ်ပြန်တာမှာပါဘူးသူဖြစ်လို့မာကိုရူဘီယိုအမေရိကန်နိုင်ငံသားရေးဝန်ကြီးဖြစ်လာတာကကြိုးစိုးသင့်တယ်လို့အမေရိကန်အစိုးရအဖွဲ့နဲ့လွတ်တော်ကိုမြမအရေးလှုံ့ဆော်နေတဲ့ James ရွှေက VOE ကိုပြောပါတယ် Trump ကဟိုဝန်ကြီးအဖွဲ့ပေါ့နော် Cabinetထဲမှာဗမာပြည်အကြောင်းအတိဆုံးတော့သူဖြစ်မယ်ထင်တယ်။နော်အဲ့တော့ဗမာပြည်အကြောင်းရင်းနှီးတဲ့လူတယောက်ပါတယ်ဆိုတော့သူတွေသဘောကျအမှောက်ပေါ့ကနော်။သူတကယ်လို့ဟိုဆက်နေက confirm လုပ်အစိုးရ confirm လုပ်ဖို့ကလည်းအလားအလာများပါတယ်။စာရီရပေါ့ကနော်။အဲ့လိုပဲအများနဲ့ပေါင်းပြီးတော့ဗမာပြည်မှာဒီမိုကရေစီပြန်ရအောင်ဘယ်လိုလုပ်သင့်လဲဆိုတဲ့ဥစ္စာအကြံပေးတဲ့ဥစ္စာတွေပါပါတယ်လေအထောက်ပံ့ပေးတဲ့ဥစ္စာကိုပို့ထီရောက်အောင်လုပ်ဖို့လို့ပါလို့လေအဲအဲ့ဒါတွေတော့အကုန်လုံးတော့သဘောကျပါတယ်အဲ့တော့ပြီးတော့မှဒီရိုဟင်ဂျာအရေးကိုသူ genocide အဖြစ်နဲ့သတ်မှတ်ဖို့လဲသူအဲထောက်ခံစာတစ်ခုရေးဘူးတယ် ABSDF ចောင်းသားတက်မတော်အဖွဲ့ဝင်လည်းဖြစ်လက်ရှိမြမရေးဆောင်ရွက်နေသူလည်းဖြစ်တဲ့ဥကူကိုလေးကလည်းဒီခတ်မှုပေါ်ကြိုဆိုတဲ့အမြင်ရှိပါတယ်ကျွန်တော်ကတော့အကောင်းမင်းမြင်ပါတယ်ဗျဘာဖြစ်လို့လဲဆိုသူကလီစနေတာဟိုဗမာပြည်ကျောင်းကိုတည်တည်ချာချာထဲထဲဝင်ဝင်လေ့လာထားတဲ့လူလည်းဖြစ်တယ်2011ခုနှစ်ထဲကသူဒီကိစ္စတွေကိုထဲထဲဝင်ဝင်သူကပြောခဲ့တယ်စာရီးရေးပြီးတော့ဒီအိုဘားမားအက်ဒမင်စထရေးရှင်းကိုပရက်ရှာတွေပေးခဲ့တယ်2021ခုနှစ်အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာလည်းအာနာသိမ့်မှုကိုပြင်းပြင်းထန်ထန်ရှုံချတယ်။နောက်တစ်ခုကအဓိကအားဖြင့်သူကတနှစ်မြောက်ပွဲမှာဟိုဗမာပြည်ရဲ့ sanction တွေထပ်ပြီးတော့ပို့ပြီးကြက်တဲတဲ့ sanction တွေလုတ်ဖို့သူကခေါ်ခဲ့တာဖြစ်တယ်။ကျွန်တော်တို့နဲ့ဝမ်းသာမှာဖြစ်တယ်ကျွန်တော်တို့အနေနဲ့ကြိုဆိုပါတယ်သူ။တစ်ဖက်မှာလည်းရူဘီယိုဟာတစ်ချိန်ကပြိုင်ဘက်ဖြစ်ခဲ့တဲ့သမရထရန့်ရဲ့အစိုးရအဖွဲ့ဝင်အဖြစ်လှုပ်ရှားဆောင်ရွက်ရမှာဖြစ်လို့ကဲကဲရီရှိနိုင်တယ်လို့စိုးရင်ချက်ရှိသူတွေလည်းရှိပါတယ်။အဲ့ထဲမှာကယ်လီဖိုးနီးယားပြည်နယ်အခြေစိုက်ပြီးမြန်မာအမေရိကန်တွေအတွက်မြန်မာသတင်းစာထုတ်ဝေနေသူတခင်ခိုင်ဘွားလည်းပါပါတယ်။စီနေတာဆိုတာကအခုလိုမျိုးသူကအင်ဒီပန်ဒန့်ရန်နိုင်ပေမဲ့အခုလိုမျိုးကက်ဘိနက်ထဲရောက်ပြီးဆိုရင်တော့ပရက်ဇီဒန့်ရဲ့policy ကိုအကောင့်တေဖော်ရတာဆိုတော့ပရက်ဇီဒန့် policy ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် even NATO မှာတော့မှ NATO ရဲ့ကာကွယ်ရေးအတိုးစစ်တွေတန်တန်ကြီးကိုကိုတောင်ပေးပါမပေးသူကမကာကွယ်ပေးနိုင်ဘူးလို့လည်းသမရထရန်ပြောပါတယ်အဲ့လိုပြောလို့လည်းအခု South Korea ဆိုရင်နောက်ဆုံး budget 2025 budget ဆိုရင် billion နဲ့ချီပြီးတော့ဟိုသူရဲ့အကောင့်ဝေးအတိုးစိတ်ကိုတိုးပြီးတော့အမေရိကရဲ့ကိုပေးဖို့လောက်ရပါတယ်ဒါကာကွယ်ရေးအတိုးစိတ်ပေါ့အဲ့တိုင်းပဲ Taiwan လည်းလောက်ရပါတယ် Japan လည်းလောက်ရပါတယ်သူတို့ကာကွယ်ပေးမယ်ဆိုရင်တန်တန်ကြီးပေးမှကာကွယ်ပေးမယ်ဆိုသူတို့ကနားလည်ထားလို့လေဒါ preparation ပေါ့နော်တော့ဗမာပြည်နေနဲ့ကြည့်ရင်ဗမာပြည်ကဘာပေးနိုင်ဘာမှလည်းမပေးနိုင်ဘင်းနဲ့ကျွန်တော်တို့မျောလင်းနေလို့တော့မရပါဘူး။ထရန့်ဟာအရင်2016ခုနှစ်သူ့ရဲ့ပထမသမ္မတတက်တန်းမှာသူမလိုလားတဲ့သူတွေကိုယာရုကနေထုတ်ပယ်တာတွေလုပ်လို့ရှိလို့အခုနိုင်ငံခြားရေးဝန်ကြီးယာရုနေရာကလည်းနောက်ပိုင်းမှာအပြောင်းလဲဖြစ်ကောင်းဖြစ်လာနိုင်တယ်လို့သူကခံမှန်းပါတယ်။ James ရွှေကတော့ Rubio ဟာထရန့်ရဲ့ဦးဆောင်မှုကိုခံရမှာဖြစ်ပေမဲ့ထရန့်ကိုအကြံပြုတာတွေလည်းရှိနိုင်တယ်လို့ယူဆပါတယ်။ဒါပေမဲ့ထရန့်ခင်မှာမြမအရေးအကူအညီတွေရော့သွားနိုင်တာကိုတော့သူကသဘောတူပါတယ်ဘာမဲ့အက်ကတော့ကွန်ဂရက်စ်ကနေပြီးတော့ဒီ NDA ထဲမှာထည့်ပြီးတော့လောဖြစ်နေတော့ဒီဟိုတို့တွေနားလည်သလောက်ဆိုလို့ရှိရင်ဒီ President နဲ့ Executive Order နဲ့ဖြတ်လို့မရအောင်เนาะအဲ့တော့ဆက်ရှိနေမှာပဲเนาะကွန်ဂရက်စ်ကဖြတ်မှာရတယ်အဲ့တော့ Trump ကလည်းဒီဥစ္စာသူ့စိတ်ထဲမှာဒီလောက်အရေးတကြီးကိစ္စလို့ဟိုမယူဆတော့ดาวဖြတ်ဖို့သူကွန်ဂရက်စ်နဲ့ရံဖြစ်မှာမဟုတ်ဘူးเนาะအဲ့တော့ဆက်ရှိနေမယ်ဒါပေမဲ့ implementation ကဒီ State Department ကလုပ်အမှာအဲ့တော့ Marco Rubio ကဒီ State Department ကအကြီးဆုံးပေါ့ကเนาะဟိုသူဟို Secretary of State ဆိုတော့သူကတကူလုပ်ဖူးတယ်အဲ့ဒါမျိုးအကူအညီတွေပေးဖို့လဲသူတောင်းဆိုဘူးတယ်ဆိုတော့တို့တွေအခုတော့ဟိုသူဟို
Secretary of State မဖြစ်ခင်လေသူစက်တွေမှာရှိတော့ဆိုလို့ရှိရင်ဆက်ွယ်လို့ရတော့ရတာနဲ့သူ့ကိုဒီပမာတွေဝိုင်းပြီးတော့အဲ့ဒါအရင်ကအတိုင်းဆက်ကူညီပါဆိုပြီးတော့စာရေးထားတယ်မပို့ပါသေးဘူးဒါပေမဲ့မကြခင်ပို့မပို့ပါနော်မြမအရေးကို translate ဝင်စားလာနိုင်ဖို့အကြောင်းပြချက်ကောင်းကောင်းမပေးနိုင်ရင်မတိုက်တွန်းနိုင်ရင်ရှိပြီးသားဘာမှ add budget တောင်းထိခိုက်နိုင်တယ်လို့သခင်ခိုင်ဘွားကတော့ယူဆပါတယ်အတော့အခုက Donald Trump က budget ကိုကတ်မယ်ဆိုတာတော့သိတာလေအဲ့တော့လည်းဟို Elon Musk ကိုဟိုအခုလိုမျိုး special ဟို department တစ်ခုကိုလုပ်ပြီးတော့နော်ဟို efficiency အတွက်လုပ်ထားတယ်ဆိုတော့ budget ကတ်မယ်ဆိုရင်ဒီဘာမှ add ကထိတ်ဆုံးအောင်ပါသွားမှာလို့ကျွန်တော်မြင်ပါတယ်အဲ့အဲ့တော့လည်းဟိုပြင်ဆင်ထားပါလေဟိုမျောလင့်ချက်ကြီးတိတ်ထားပြီးတော့ဟိုမက်ကိုရိုဘီကပမာအရေးကိုနားလေတယ်ဆိုပြီးတော့မျောလင့်လို့မရပါဘူး President Trump ရဲ့ဟိုငွေရင်း policy ကိုကြည့်ရပါလိမ့်မယ်အဲ့တော့ China နဲ့ပတ်သက်ပြီးသဘောထားတင်မာမှတ်ပါတယ်ဟိုမက်ကိုရိုဘီကိုယ်တိုင်ဒါပေမဲ့ President Trump ပြန်ကျင်း President Trump ကအခုတော့ဟိုသူ့ရဲ့ tariff တွေကိုတင်မယ်ဟိုအဲ့ဒါကိုလုပ်မယ်ဆိုတော့ China နဲ့တော့ဒီ trade war ကတော့ပို့ပြီးကြံကောင်းကြံလာပြီဒါပေမဲ့ President Trump ကကျွန်တော်နားလေတော့သူကဒီအမြဲတမ်းစကားပြောတယ်ပြောတဲ့လူတော့ညှိလို့ရတဲ့တစ်ချိန်မှာပဲညှိပါမယ်သူကစစ်ပွဲတွေကိုမလိုချင်ဘူးညှိလို့ရတဲ့နေရာမှာညှိပြီးအပြန်အလှန်အကျိုးရှိအောင်လုပ်မယ်လူဆိုတော့ပမာပြည်နေနဲ့အဲ့ဒါကိုတာဂက်ထားပြီးတော့စူးစမ်းနိုင်တော့ကျွန်တော်ထင်တယ်ဘာပေးနိုင်မလဲဘာလို့ဘာလုပ်ပေးနိုင်လဲဆိုတဲ့ဘက်ကြည့်ရပါသူစီကဘာယူရမလဲအမေရိကစီကဘာယူရမလဲလို့သွားလို့မရဘူးโอเคအဲ့လိုနားလေပါနိုင်ငံညာကူညီနေတဲ့ပတ်သက်ပြီးမာကိုရူဘီယိုရဲ့အရင်ကရက်တီချက်တွေကိုမကြည့်ပဲလက်တလောပြောဆိုလှုပ်ဆောင်ချက်တွေကိုကြည့်ရင်လဲယူကရိန်းနဲ့အစ္စရေးလိုအမေရိကန်ရဲ့အကျိုးစီးပွားနဲ့ဆက်ဆက်နေတဲ့နိုင်ငံတွေရဲ့စစ်ရေးအကူအညီမျိုးတွေမှာတောင်မှအထက်လွှတ်တော်မှာကန့်ကွက်မဲ့ပေးခဲ့တဲ့ Republican ကိုယ်စားလှယ်15ယောက်ထဲမှာသူလဲပါဝင်နေပါတယ်ဒါပေမဲ့ Trump ရော Rubio ရောမှာတရုတ်နိုင်ငံအပေါ်သဘောထားတင်မာတဲ့အနေထားကမြမအရေးအတွက်တိုက်တွန်းနိုင်စရာလို့ရှုမြင်ကြသူတွေရှိပါတယ်။ဥကကိုလေးကတော့မျောလင့်ချက်မလျော့ပဲဆက်ပြီးဖီအားပေးဖို့လိုတယ်လို့ဆိုပါတယ်။ရေပုံရအဖြစ်ပြောမယ်ဆိုရင်တော့အားလုံးသိတဲ့အတိုင်းပဲ Donald Trump ရဲ့ policy က America First, Great America Again ဒါသူ့ဆိုဆို slogan ပဲ။သူကဒီအတွက်ကြောင့်လည်းသူ့ကိုပြည်သူလူထုကမဲပေးလိုက်တာဖြစ်တယ်။သူကအဲ့ဒါတွေကိုအဓိကထားလို့မှပြကြတယ်။ဒါပေမဲ့ကျွန်တော်တို့ foreign policy နဲ့ပတ်သက်လို့ဒီ bipartisan ဒီ republican ကော democrat party ရောပေါင်းပြီးတော့ပါတီနှစ်ခုပေါင်းပြီးမြန်မာပြည်ပေါ်မှာထားတဲ့သဘောထားဆိုတာရှိပါတယ်ပို့ပြီးအရေးကြီးတဲ့အချက်တစ်ချက်က Donald Trump ဘာကြောင့်စိတ်ဝင်စားနိုင်တယ်လဲဘာကြောင့်မြန်မာပြည်ကိုအကာအကွယ်ပေးနိုင်တယ်လဲကူညီနိုင်တယ်လဲဆိုတော့စဉ်းစားချက်ရှိတယ်အခုမြန်မာပြည်ကတော့ပြောမယ်ဆိုရင်တော့ကျွန်တော်တို့ driver စကားနဲ့ပြောမယ်ဆိုရင်တော့မြန်မာပြည်က United State ရဲ့ blind spot မှာရှိနေတဲ့အတွက်ကြောင့်ဒီအမေရိကန်အစိုးရအနေနဲ့ဗမာပြည်ကိုမြင်မမြင်နိုင်ဘူးဖြစ်နေတယ်။အဲ့ဒါကိုကိုကကိုယ့်ဘက်ကဖော်ထုတ်ပေးနိုင်ရင်ကျွန်တော်တို့အကျိုးရှိမယ်လို့မြင်တယ်။အခုလေမင်းအွန်လိုင်းကတရုတ်နဲ့ပူးပေါင်းနေပြီဆိုတာတကဘာလုံးတည်တယ်။တရုတ်ကလည်းမင်းအွန်လိုင်းကိုပူးပေါင်းပြီးတော့ကြားကန်ထားတယ်ဆိုတာကိုဒါကတကဘာလုံးတည်ပြီးသားဖြစ်တယ်။အဲ့တော့ယနေ့မင်းအွန်လိုင်းနဲ့တရုတ်ကပေါင်းပြီးတော့ဟလာအိုက်နယ်မြေကြီးစိုးရေးတွေဆက်ပြီးတော့လုံနေမယ်ဆိုရင်အမေရိကန်ပြည်ထောင်စုအတွက်လုံခြုံရေးအတွက်ပါဒါထိခိုက်နိုင်တယ်ဒီအတွက်ကြောင့် foreign policy မှာတရုတ်ပြည်နဲ့ပတ်သက်တဲ့ပြတ်သားတဲ့ policy ရှိတယ်လို့မြန်မာပြည်ကလည်းတရုတ်နဲ့ပူးပေါင်းနေတဲ့အတွက်ကြောင့်မြန်မာပြည်ပေါ်မှာလည်းပြတ်ပြတ်သားသား policy ထားပြီးတော့မြန်မာပြည် democracy သမားတွေကို American bipartisan policy ဖြစ်တဲ့မြန်မာပြည်လွတ်မြောက်ရေးမြန်မာပြည်ကြီးပွားချမ်းသာရေးမြန်မာပြည်ငြိမ်းချမ်းတဲ့ဒီမိုကရေစီလမ်းကြောင်းကိုရှောက်လှမ်းနိုင်ရေးအတွက်ကူညီအောင်ကျွန်တော်တို့ဘက်ကစူးစမ်းလို့ရတယ်လို့ကျွန်တော်ကမျှော်လင့်ချက်ရှိပါတယ်ထရန့်ဆိုရခင်မှာမြန်မာပြည်ကဘာသာရေးဖိနှိပ်မှုတွေကိုမီးမောင်းထုတ်ပြပြီးစီယုံမှုဥကကိုလေးကအကြံပြုသလိုလွှတ်တော်အမတ်တွေကိုလည်းမြန်မာအမေရိကန်တွေကတိတက်ပို့ပြီးထိတွေ့ပြီးဆက်လက်ဖိအားပေးနေဖို့လိုတယ်လို့မြင်ပါတယ်ထရန့်အစိုးရအဖွဲ့ရဲ့နိုင်ငံတော်လုံခြုံရေးအကြံပေးဖြစ်ခန့်ခံရတဲ့မိုက်ဝေါ့လ်စ်ဟာလည်းတရုတ်နိုင်ငံစန့်ကျင်ရေးအလုပ်တွေလှုပ်ဖူးသူဖြစ်ပါတယ်မြမရေးမှာတရုတ်ကဆွတ်ဖက်မှုတွေပိုးမြင့်မားလာခဲ့ရင်သူ့စီကအကူအညီရဖို့မျှော်လင့်နိုင်တယ်လို့ဂျိမ်းရွှေကထောက်ပြပါတယ်မိုက်ဝေါ့လ်စ်နော်သူ့ကိုဟို
National Security Advisor ခန်းတာပေါ့เนาะဒီကနိုင်ငံတော်လုံခြုံရေးအတိုင်ပင်ခန်းသူကဟိုဗမာအရေးတော့သူသိသိတယ်မထင်ဘူးကတို့တွေဟိုနဲ့ဟိုဒီ AI တွေဘာတွေနဲ့သူ့ကို research လုပ်ကြည့်တော့เนาะဘာမှသူပြောဆိုထားတာတော့မရှိဘူးဒါပေမဲ့သူကအရင်တော့ကတော့ဟို China Hawk ပေါ့เนาะသူဟိုတရုတ်ပြည်ကိုအဲ့လိုဆန့်ကျင်တဲ့အလုပ်တွေတော့တော်တော်လုပ်ဖူးတယ်အဲ့တော့တကယ်လို့တရုတ်ကတိတ်ပြီးတော့ဝင်ဆွက်လာလို့ရှိရင်သူတို့နည်းနည်းအကူအညီပေးမလားပါလားမျှော်လင့်ရတော့ပေါ့လေတစ်ဖက်မှာလည်းအထက်လွှတ်တော်မှနှစ်ရှည်လမ်းများမြန်မာအရေးဆောင်ရွက်ခဲ့တဲ့ Mitch McConnell က Republican ခေါင်းဆောင်နေရာကဆင့်ပေးလိုက်လို့အာရော့သွားပေမဲ့သူ့နေရာကိုဆက်ခံဖို့ရွေးချယ်ခံရတဲ့ John Thune ကလည်းဘာသာရေးနှိပ်ကွပ်မှုအရေးတွေမှာစိတ်ဝင်စားတယ်လို့ထောက်ပြပါတယ် Senate Majority Leader Thune เนาะ John Thune သူက South Dakota သူကကြတော့ဒီဟိုဘာသာရေးနဲ့ဆိုင်တဲ့ဥစ္စာတွေကြတော့သူကစိတ်ဝင်စားတယ်အဲ့တော့ဗမာပြည်မှာအဲ့ဒီဟိုခရစ်ယာန်တွေအဲ့ဒီဟိုအစ္စလာမ်ဘာသာဝင်တွေကိုနှိပ်ကွပ်တယ်ဘာညာဆိုပြီးတော့အဲ့ဒါကိုတော့သူနည်းနည်းစိတ်ဝင်စားဖို့ရတယ်။နောက် Miss McConnell ကနောက်တနှစ်နှစ်တော့နေဦးမှာသူတန်းမှာမကုန်သေးဘူး။သူကဒီဟို Republican Senate Leader အနေနဲ့ ਆ ပဲသူဆင်ပေးလိုက်တာ။အဲ့တော့သူ့ကိုလည်းချင့်ကပ်လို့ရအောင်မှာပေါ့နော်။ဒါ့အပြင်အထက်လွှတ်တော်မှာမြန်မာအတိုင်းဝိုင်းနဲ့နီးနီးကပ်ကပ်ဆက်ဆံလေးရှိတဲ့လက်ရှိ Congress လွှတ်တော်အမတ် California က Adam Schiff ကလည်းရွေးချယ်ခံထားရလို့မြမအရေးပြောဆိုနိုင်ဖို့လမ်းကြောင်းရှိနေတယ်လို့ဆိုပါတယ်အချိန်တည်းမှာပဲအစိုးရအဖွဲ့ပါတီတစ်ခုလုံးနဲ့လွတ်တော်နှစ်ရက်လုံးမှာမြမဒီမိုကရေစီအရေးဆက်လက်တိုက်တွန်းဖိအားပေးနေဖို့လိုနေတယ်လို့မြမအမေရိကန်တက်ကြွလှုပ်ရှားသူတွေကတညီတညွတ်တည်းပြောကြပါတယ်အထူးသဖြင့်ဘာမာအက်အောက်ကလူသက်လက်နက်မဟုတ်တဲ့မိပညာအကူအညီတွေလက်တွေ့ပေးနိုင်ရေးအကောင့်ထယ်ဖို့ဆက်လက်ဖိအားပေးဖို့ရှိနေကြပါတယ်များ